အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ Roblox Studio ကိုစပြီးအသုံးပြုတဲ့အချိန်ဘာတွေလုပ်ရမလဲဆိုတာ step by step ပြပြမှာဖြစ်ပါတယ် Roblox Studio ကိုသုံးဖို့အတွက်ပထမဆုံး Roblox Studio install လုပ်ရမှာဖြစ်ပါတယ် browser ကိုဖွင့်ပြီး roblox.com/create ဟုရိုက်ထည့်ပါဒီစာမျက်နှာထဲမှာ start creating လို့ရေးထားတဲ့ကလုတ်ကိုတွေ့ရပါလိမ့်မယ်။အဲ့ဒါကိုနှိပ်ပြီး Roblox Studio Installer ကို download လိုက်ပါ။ကျွန်တော်က download ပြီးပြီဖြစ်တာမို့အသိစိတ်မရှင်းပြတော့ပါဘူးနော်။အရင်ဆုံး New Experience ကိုနှိပ်ပါ။ဒါဆိုရင်စသုံးလို့ရပါပြီခင်ဗျာ။အခုတင်ပြမယ့်အပိုင်းကတော့ Roblox Studio ထဲမှာ object တစ်ခုကိုဖန်တီးခြင်းဖြစ်ပါတယ် Roblox Studio သုံးတဲ့သူတိုင်းကပထမဆုံးလုပ်ရတာကတော့ part တစ်ခုထည့်ခြင်းဖြစ်ပါတယ်ခင်ဗျာအပေါ်နားက2ပါးမှာ part လို့ရေးထားတဲ့ခလုတ်ကိုမြင်ရမှာဖြစ်ပါတယ် part ခလုတ်ကိုနှိပ်လိုက်မယ်ဆိုရင် block တစ်ခုကို workspace ထဲမှာအလိုအလျောက်ထည့်ပေးပါလိမ့်မယ်ခင်ဗျာအခုထည့်လိုက်တဲ့ block မှာ twin outline apply အောင်လေးမြင်ရမှာဖြစ်ပါတယ်ဒါက object ကိုရွေးထားတယ်လို့ဆိုလိုတာပါblock ကိုရွှေ့ဖို့2ပါအပေါ်က move to ကိုနှိပ်ပါလက်ရှိ block ပေါ်မှာ x y z ၄မျိုးရှိတဲ့မြားပေါ်လာပါလိမ့်မယ်အနီမြားက x axis အစိမ်းမြားက y axis နဲ့အပြာမြားက z axis ဆိုပြီးအရောင်ခွဲထားပါတယ်ခင်ဗျာblock ကိုလှည့်ချင်ရင် rotate 2ကိုနှိပ်ပါအယောင်3မျိုးရှိတဲ့ set wine လေးတွေပေါ်လာမယ်အဲ့ဒါလေးတွေကိုဆွဲပြီး block ကိုအနာချိုတောက်ပလောင်းအောင်လှည့်နိုင်ပါတယ်ခင်ဗျာ size ပြောင်းဖို့ toolbar ထဲက scale tool ကိုနှိပ်ပါအခု block ပေါ်မှာ cube handle လေးတွေပေါ်လာမယ် handle တစ်ခုကိုဆွဲလိုက်ရင် block ကိုကြီးအောင်တေးအောင်ပြောင်းနိုင်ပါတယ်ခင်ဗျာ Roblox က physics ကိုသုံးထားတာမို့အိမ်ဆောက်ခြင်းပါကိုတိဆောက်ခြင်းတို့မှာ anchor ဆိုတဲ့ခလုတ်ကိုနှိပ်ထားဖို့လိုပါတယ်ခင်ဗျာမနှိပ်ထားရင်အခုပြထားတဲ့ပုံစံအတိုင်းဖြစ်တတ်ပါတယ်ဒါကြောင့်ပါကိုတိဆောက်ဖို့အတွက် anchor နှိပ်ဖို့လိုပါတယ်ခင်ဗျာအခုတင်ပြမယ့်အပိုင်းကတော့ color ပြောင်းခြင်းနဲ့ material ပြောင်းခြင်းကိုရှင်းပြမှာဖြစ်ပါတယ်။ color ပြောင်းခြင်းရင်အရင်ဆုံးကိုပြောင်းခြင်းတဲ့ part ကို select လုပ်ဖို့လိုပါတယ်ခင်ဗျာ။ toolbar ပေါ်က color ခလုတ်ကိုနှိပ်ပြီးကိုကြိုက်တဲ့အရောင်ပြောင်းလို့ရပါတယ်ခင်ဗျာ။ material လည်း color အတိုင်းပါပဲ။ toolbar ပေါ်က material ခလုတ်ကိုနှိပ်ပြီးကိုကြိုက်တဲ့ material ပြောင်းလို့ရပါတယ်ခင်ဗျာ။ terrain ကို edit လုပ်ဖို့ Roblox Studio ထဲက Home tab ထဲရှိ terrain လို့ရေးထားတဲ့ menu ကိုနှိပ်ရပါမယ်။ terrain tools တွေအားလုံး edit, create စတာတွေနဲ့ပြထားပါတယ်။ terrain ကိုအရင်ဆုံးအခြေခံပုံစံကျွန်းတစ်ခုလုပ်ပြပါမယ်။ add tool ကိုနှိပ်ပြီး brush size, strength ကိုသတ်မှတ်ပါ။ left click နှိပ်လိုက်တာနဲ့ game ထဲကမြေပြင်ကိုတိဆောက်လို့ရပါပြီ။ subtract tool လည်း add tool အတိုင်းပါပဲ။ subtract 2ကိုတုံးရင်မြေကိုဖြတ်နိုင်ပါတယ်ခင်ဗျ terrain paint tool ကအယောင်မဟုတ်ပဲ material အကျန်းပုံစံကိုတွားပြောင်းတာပါ grass, rock, mud, sand, snow စတာကိုရွေးပြီး brush နဲ့ပြင်နိုင်ပါတယ်မြေပုံကမ်းခြေတောင်ပေါ်အရာအလုံးကို paint tool နဲ့အလွယ်တကူပြင်နိုင်ပါတယ်ခင်ဗျာ replace tool က terrain material A ကို B တို့ပြောင်းပေးတဲ့ tool ပါတဲကိုမြေပြင်အဖြစ်ပြောင်းချင်တဲ့ဆိုရင် replace tool သုံးပါတယ်။ပြောင်းနည်းကတော့အရင်ဆုံးကိုပြောင်းရမယ့် material ကို source material မှာအရင်ရွေးမယ်။ကျွန်တော်က grass ကိုရွေးလိုက်ပါတယ်။ပြီးရင်ကိုပြောင်းချင်တဲ့ material ကို target material မှာရွေးရပါမယ်။ကျွန်တော်က sand ကိုရွေးလိုက်ပါတယ်။ဒါဆို left click နဲ့ replace လုပ်လို့ရပါပြီခင်ဗျာ။
Sea level ဆိုတာက Roblox terrain ထဲမှာရေမျက်နှာပြင်အမြင့်ကိုဆိုလိုပါတယ် terrain မှာရေထည့်ချင်ရင် water tool ကိုသုံးပြီးမြေပြင်အောက်ကို subtract လုပ်လို့ရပါတယ်အဲ့ဒီလိုတူးလိုက်တဲ့နေရာမှာ add to နဲ့ရေထည့်လိုက်တဲ့အခါ sea level လို့ခေါ်တဲ့ပြင်ညီရေမျက်နှာပြင်ပုံစံကိုတည်ဆောက်နိုင်ပါတယ်ပင်လေမြင့်နယ်မြေပြိုတွေဖန်တီးခြင်းတဲ့အခါ sea level ကိုသတ်မှတ်ပေးရင်တဘာဝတရားနဲ့တူတဲ့ရေမျက်နှာပြင်ကိုအလွယ်တကူရနိုင်ပါတယ် Roblox Studio မှာ Sea Level ရေမျက်နှာပြင်လုပ်ချင်ရင်အရင်ဆုံး Sea Level Clock ကိုနှိပ်ပါပြီးရင် left click နဲ့ဆွဲလိုက်ပါပြီးသားနဲ့ Create ကိုနှိပ်ပါဒါဆိုရင်ကိုလိုချင်တဲ့ရေမျက်နှာပြင်ကိုရပါပြီခင်ဗျာတချို့နေရာတွေကြည်လို့တိတ်မကောင်းပါဘူးခင်ဗျာဒါဆိုကျွန်တော်တို့က smooth 2ကိုတုံးပြီးကြည်ကောင်းအောင်ညှိလို့ရပါတယ်ညှိမယ်ဆိုရင် smooth ကိုနှိပ်ပါအဲ့ဒီမှာကိုလိုဟတ်တလို့ brush side ကိုညှိပြီး left click နဲ့ညှိလို့ရပါတယ်အခုကျွန်တော်တို့မြေကြီးတွေပေါက်နေတာကိုတွေ့ရပါလိမ့်မယ်ခင်ဗျာဒါဆိုရင်ကျွန်တော်တို့ field 2ကိုထုံးလို့ရပါတယ် field 2ကိုမြေကြီးတွေရဲ့ပောက်ကွဲနေတဲ့နေရာတွေလက်လက်နေတဲ့အချိုးအကွေတွေကိုမြေဖြူခုတ်အသုံးပြုပါတယ်သုံးမယ်ဆိုရင် field ကိုနှိပ်ပြီးကိုလိုချင်တဲ့ပုံစံအတိုင်း left click နဲ့ဆွဲပါပြီးသားညက် field ခလုတ်ကိုနှိပ်ပါRoblox Studio ထဲက Toolbox ကတင် game ကိုလွယ်ကူအောင်ရင်းမြန်းစွာတည်ဆောက်နိုင်ဖို့အဆင်ပြေတဲ့ assets စုစည်းထားတဲ့နေရာပါ Toolbox မှာ models, meshes, decals, scripts, sounds စတဲ့အရာတွေအမျိုးအစားစုံလင်စွာရှိပြီးကိုယ်တိုင်မဖန်တီးပဲတစ်ချက်နှိမ်ယုံနဲ့သုံးနိုင်ပါတယ်ဥပမာ gate တစ်ခုကားတစ်စီးဥယျာဉ်ပန်းမီအလားတစ်ခုထည့်ခြင်းရင် Toolbox ထဲကရှာဖွေပြီး workspace ထဲကိုဆွဲထည့်လိုက်ရုံပါပဲဒါပေမဲ့ Toolbox မှာလူများက upload လုပ်ထားတဲ့ models တွေလည်းရှိလို့ script တွေက virus, spam script မပါအောင်ယုံကြည်ရတော့ developer ကိုစစ်ဆေးပြီးထည့်သွင်းရတာအရေးကြီးပါတယ် Toolbox ကသင် project ကိုအချိန်မကုန်ပဲမြန်မြန်လုပ်နိုင်စေတဲ့အသုံးဝင်တဲ့ tool တစ်ခုဖြစ်ပြီး beginner တွေအတွက်လည်းအရန်အဆင်ပြေပါတယ်ခင်ဗျာRoblox Studio ထဲမှာ game ကိုစမ်းမဲ့ဆိုရင်ဒီခလုတ်ကိုနှိပ်ပြီးစမ်းလို့ရပါတယ်ခင်ဗျာဒီခလုတ်မှာ mode 3ခုရှိပါတယ်ခင်ဗျာကိုကြိုက်တဲ့ mode ကိုရွေးပြီးစမ်းလို့ရပါတယ်နော်ကျွန်တော်မေးသွားလို့ item တွေကိုပွားမယ်ဆိုရင်လေ keyboard ပေါ်မှာရှိတဲ့ control key နဲ့ D key ကိုနှိပ်ပြီးပွားလို့ရပါတယ်နော် game ကို save မယ်ဆိုရင် file ကိုနှိပ်မယ်ပြီးတာနဲ့ save to Roblox ကိုနှိပ်ပြီး
game name ထည့်မယ်ဒါဆို save လို့ရပါပြီခင်ဗျာ